လေးတွေကဒါငယ်စဉ်ဇနီးမောင်နှံအတွက် surprise လက်ဆောင်လေးချစ်ချင်းမြတ်တာလက်ဆောင်လေးပါတယ်လို့ကျွန်တော်ကဖူးတွေ့ရတယ်ရန်ပျော်ရတယ်ဟိုစိတ်ကြည်နူးရတယ်ပေါ့နော်စိတ်ကြည်နူးရတယ်စိတ်ချမ်းသာရတယ်တော်လုံးဝ worry မနားလေလုံးဝအဲ့လိုမျိုးကို worry ဖြစ်စရာလိုတဲ့သူမဟုတ်ဘူးကိုကြီးနဲ့အမနောက်နေပေါင်းများစွာတောင်းရှင်းလက်ပြနိုင်ပါလို့ပြောတာပြေးတဲ့စုနဲ့ပြေးပါလေခင်ဗျာကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီလိုပြောခံစားရတယ်နော်စိတ်ထဲမှာတကယ်ကိုလေအော်တကယ်အဲ့လောက်ထိတာမှဖြစ်လားဆိုတဲ့ခံစားချက်ကိုထပ်တူရတာပေါ့နော်ကိုရီပါအော်ကိုရီကိုအဲ့လောက်ထိအောင်ချစ်တာလားအားပေးတာလားဆိုပြီးတော့ကိုရီပါသူတဲ့ထပ်တူခံစားရတယ်နဲ့အမနဲ့ပေါင်းများစွာဖြင့်ကျမပြောရှင်စွာနဲ့ရရှင်တဲ့ဘဝကိုတောင်းတာပါကြုံခဲ့ဘူးလားနေရာလည်းခဏကြုံပါတယ်တက္ကရာတန်းပြောဒါမဲ့လည်းအရင်လည်းပြောပါတယ်ဟုတ်ကဲ့ပါခင်ဗျာဟိုကိုစိုးကြီးကတကယ်လည်းတော်တဲ့တယောက်ပါအမတဲ့အကျိုးပေးကောင်းတစ်ခုကိုပိုင်ဆိုင်ရတယ်လို့ထင်မြင်စောက်ရတယ်ခင်ဗျာငယ်စဉ်ဇနီးမောင်နှံဆိုတာကလည်းကျွန်တော်သိချရတဲ့မင်းသားမင်းကြီးဖြစ်တာဖြစ်တဲ့ပြောသူတို့ကိုကျွန်တော်ကတယောက်ဆောင်တာရောရုပ်ချောတာရော personality ရောအထူးသဖြင့်ကတော့မိဘကိုဖျားလို့ကိုယ်ွယ်တဲ့သူတို့ရဲ့စိတ်နေစိတ်ထားကိုသိတဲ့ဘောကြတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တန်မိုးထားမှုဘုံတူညီမှုတွေကတောက်တူနေတာဖြစ်တဲ့အတွက်အကျိုးပေးကောင်းပိုင်တယ်လို့ထင်ရတယ်ခင်ဗျာ thank you ပါကျေးဇူးများပါခံစားချက်အဲ့လိုမရှိပါဘူးသူကဟိုစတာမျိုးပဲရှိတယ်ကိုစိုးကြီးတော့ဘာလို့လုပ်ထားရလဲအဲ့လိုစတာမျိုးပဲရှိပါတယ်အဲ့လိုမျိုးကိုစိုးကြီးကနားလက်တတ်တယ်ဆိုပြီးတော့တကယ်လို့သူခုစီစဉ်ထားတဲ့ဟာမှာဆိုပြီးတော့ကအဲ့လိုလေးတော့မလုပ်ချင်ဘူးဆိုလို့ရှိရင်လည်းမလုပ်ချင်သေးဘူးဆိုရင်လည်းဟဲ့ဘာမှဖြစ်ဘူးသူကလုံးဝ worry မနားလဲလုံးဝအဲ့လိုမျိုးကို worry ဖြစ်စရာလိုတဲ့သူမဟုတ်ဘူးဘာလို့ surprise time လဲသူသိချလာဘူးလို့လေအဲ့လိုတော့မသိပါဘူးဆိုဟိုဘယ်လိုပြောရမလဲတကယ်မှစင်မဟိုအားလုံးကဟိုကြုံစောတဲ့အခါမှာတကယ်ကို live ကြီးပါပဲချုပ်ပြီးသိထားတာမျိုးမရှိပါဘူးအဲ့ဒါလည်းပိုကောင်းပါ reality ပိုဖြစ်တာကြုံခဲ့ဘူးလားနေရာလည်းခဏကြုံပါတယ်တက္ကရာတန်းပြောဒါမဲ့လည်းအရင်လည်းပြောပါတယ်ဟုတ်ကဲ့ပါခင်ဗျာဟိုကိုစိုးကြီးကတကယ်လည်းတော်တဲ့တယောက်ပါဘလို့တဲ့နေရာမှာလည်းတကယ်ကိုမှစေတနာဟုတ်တယ်တေချာလေးထားပြီးတော့မှလုပ်တတ်တယ်တက်ကြွကြွပျော်ပျော်ရွှင်ရွှင်လုပ်တတ်တယ်ခင်စရာလည်းကောင်းတယ်ကျွန်တော်တော့ခင်ပါတယ်ကိုစိုးကြီးကျေးဇူးတင်ပါတယ်ကျွန်တော်လည်းသိခင်ပါတယ်ခင်ဗျာနေရာတော့ကျေးဇူးတင်တော့သူတိတ်ချရတဲ့ဒါဇနီးမောင်နှံနဲ့အတူတူပထမဆုံးပြန်တွေ့ရတဲ့ပွဲလေးမှာ KK တိုင်းမပွဲလေးဖြစ်နေတာဖြစ်တဲ့အတွက် KK တိုင်းမို့လည်းတိတ်ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒီကဲအောင်မင်းသမီးလေးဖြစ်ပါတယ်ခင်ဗျာမင်္ဂလာပါသိလာနေတော့ရခင်ဗျာဟုတ်ကဲ့ပါခင်ဗျာကုသမြင့်နဲ့စုပြည့်လေးကကြတော့ကျွန်တော်ပုံမှာပေါ့သူတို့ကလူတိုင်းပုံမှာနားလေတက်တဲ့ချစ်ခင်တက်တဲ့အခြေခံသဘောတရားလေးရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ညီကောင်မောင်လိုက်ဆိုအဲ့လိုမျိုးပဲเนาะတခုခုဆိုတာနဲ့လေဟိုညှိနှိုင်းစရာမလိုကျွန်တော်မျိုးလုံးနဲ့ကြည့်လိုက်တယ်ဆိုတော့ねရတယ်မရဘူးဖြစ်နိုင်တယ်မဖြစ်နိုင်ဆိုတော့တန်းတည်တယ်ကွာအဲ့လိုမျိုးမျိုးဖြစ်နေအောင်เนาะစုပြည့်ဆိုလဲစုပြည့်လေးအဆင်ပြေပါသလားခင်ဗျာကုသငယ်အဆင်ပြေပါသလားခင်ဗျာစုပြည့်အဆင်ပြေအမြဲတော့လေမင်းသားနဲ့မင်းသမီးကပြိတ္တကိုအမြဲအလိုလိုက်တယ်ကိုစိုးကြီးပေါ်မှာလည်းအမြဲချစ်ခင်ပြီးတော့မှနားလည်ပြီးတော့တွေ့ရပါတယ်ခင်ဗျာအဲ့ဒါကအရင်တော်တာလေအဲ့စီကြောက်မှာရှိရမယ်ဖြစ်ရမှာပေါ့နော်တက်ကြွရတယ်ပျော်ရွှင်တာအရင်ကောင်းပါတယ်ပြီးတော့နောက်တစ်ခုကဟိုကိုစိုးကြီးကဟုတ်တာပါတော့မိဘနှစ်ပါးကိုလည်းဟလာမိဘကိုလည်းတကယ်မှဟိုပြောရမယ်အကျိုးသေးတဲ့ချစ်ခင်တော်လည်းတွေ့ရတဲ့ပုံမှာအလုပ်တွေအရင်ကြိုးစားတဲ့ပုံမှာဒီချက်ကြီးလည်းအများကြီးတိုးတက်အောင်ပါစေအလုပ်တွေအများကြီးထပ်ပြီးတော့ဒီချက်ကြီးအများကြီးပို့ပြီးတော့ရရှိပါစေအလုပ်တွေဇက်တိုက်အများနဲ့ဖြစ်ပါစေလို့လည်းကျွန်တော်ကဆုတောင်းပေးပါတယ်ပြည့်စုံနဲ့ပြည့်ပါစေခင်ဗျာပွဲတဲ့အောင်လည်းငယ်စဉ်လေးနဲ့စုံလို့ရကြပါပါတယ်အဲ့လိုလဲဆိုတော့ငယ်စဉ်နဲ့စုံတဲ့ပွဲတိုင်းမှာဆိုရင်ငယ်စဉ်ဖန်လေးတွေကဒါငယ်စဉ်ဇနီးမောင်နှံအတွက်surprise လက်ဆောင်လေးချစ်ချင်းမြတ်တာလက်ဆောင်လေးပါတယ်လို့ကျွန်တော်ကဖူးတွေ့ရတယ်ဒီနေ့ဆိုတော့ဘာရရဒီနေ့လည်းတက်ရတယ်တက်ပြီးတော့ပေးထားတယ်အဲ့ဒီပွဲမှာမဟုတ်ဘူးငယ်စဉ်ပွဲတိုင်းကျွန်တော်တို့စုံတဲ့မှာငယ်စဉ်ဖန်လေးတွေကငယ်စဉ်အတွက်တစ်ခုတရလေးတလေးတစားလက်ဆောင်လေးပြင်ဆင်သလိုကိုစိုးကြီးတပတ်ပါတယ်နော်တကယ်လို့မတွေ့ဘူးဆိုတော့လေပေးသွားတယ်အဲ့လိုဒီနေ့လက်ထပ်ပေးသွားသေးတယ်ခင်ဗျာအဲ့ဒါလည်းငယ်စဉ်ဖန်လေးတွေလည်းကျေးဇူးအများကြီးတင်ပါတယ်အထူးသဖြင့်ကျွန်တော်ရွှေမင်းသားနဲ့ရွှေမင်းသမီးပေါ့ပြောတာပေါ့ဗာပြောဒါကိုရီနှစ်ယောက်ရဲ့ဟိုဘဝရဲ့အမှတ်တရပုံရိပ်ကလေးတစ်ခုအဲ့ဟာလေးကိုဒါကိုရီကိုလည်းချစ်ခင်ပြီးတော့တံပိုးထားပြီးတော့ပေးတယ်ဆိုတော့ဒါအမှတ်တရဖြစ်တာပေါ့နော်အဲ့အတွက်လည်းကျေးဇူးလည်းတင်တယ်အရင်လောက်ဝမ်းသာအရင်ပြောပါတယ်
နေတဲ့လားရွှေနဲ့မြဆိုလိုပဲတကယ်ကိုပဲလိုက်ပတ်တယ်အရာအလုံး energy ရော value တွေရောတန်ဖိုးထားမှုတွေရောတူညီနေတဲ့ဇနီးမောင်နှံဖြစ်တာဖြစ်တဲ့အတွက်logi logotra နှစ်ဖြာသောအကျိုးကဏ္ဍကိုအကျိုးပြုနိုင်တဲ့ဇနီးမောင်နှံဖြစ်ပါစေလို့ဆုတောင်းပေးပါရခင်ဗျာ ဒီလိုဆိုနေပြီပါ ကျေးဇူးတင်ပါတယ်ခင်ဗျာ ကြည့်ရလား ဟုတ်တော့ရဲ့ချောမအဲ့ဒါလေပရိသတ်တွေအမြဲတမ်းပူစားနေတယ် God ကြည့်ရလားခုနကကိုစိုးကြီးက logo driver ပါလိုက်ဆိုကြည့်ရလားဖိုးကြီးပါလေများဝှချစ်နေများမသိဘူးလေ ဟုတ်တယ်အဲ့လိုပြအားငယ်နေပြီလို့ဒီမှာအရင်ချစ်ကန်နေတော့ကိုစိုးကြီးအားငယ်နေဟောဒီကကျတော့ကိုသားငယ်ရောစပြည့်လေးရောဘာသာတရားလက်လို့တာကျွန်တော်တွေ့ရတယ်ဗျအဲ့တော့သူတို့တက်ကြောင်နေသူတို့လှူတာအသိနေလှူတာအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒါအခုဆိုရင်ဒါဒိဋ္ဌိကျဲမင်းသားမင်းသမီးဖြစ်တဲ့အပြင်ကိုရဟန်းတဲကရဟန်းတန်တဲကမှလည်းကျွန်တော်ထပ်ပြီးတော့မြင်နေတယ်ဆိုတဲ့ဥစ္စာကိုအသိမိတ်ဆောင်ပြောလိုက်တာပါ ကျမပြောရှင်စားနဲ့ရရှင်နဲ့ဘဝကိုဒီတန်းနိုင်ပါစေ အရန်ဝတ်တာပါလေအရန်နဲ့စိတ်ထဲမှာချီးကျူးမိပါလေအဲ့လိုအားပေးကြတဲ့အပေါ်မှာလေတကယ်လို့ကျေးဇူးတင်မိပါတယ်ခင်ဗျာ ဟုတ်တယ်နော်ခုနကတော့မှကျွန်တော်စဉ်းစားမိတာလေပွဲတိုင်းမှာငယ်စဉ်လေးရလိုက်ပြီးတော့အားပေးရဒါပေမဲ့ထူးခြားခြားတော့ကျွန်တော်တို့ဒါ3နှစ်တာကာလမှာပေါ့နော်ငယ်စဉ်ကိုအားပေးတဲ့ပြည်သက်တွေထဲမှာဆရာမမတွေ့ရတဲ့ခါမှာငယ်စဉ်ကိုတွေ့ရလို့ဆိုပြီးတော့ဝမ်းသာမျက်ရည်တွေကြာတာတယောက်လဲမဟုတ်2ယောက်လဲမဟုတ်3 4 5ယောက်လောက်တွေ့တယ်တယောက်ဆိုရင်ခုနကတော့ပြောသလိုပေါ့တေးပြောပါပြီလို့တော့ပြောသွားတော့လေကိုဦးလိုက်သေးလဲအားပေးတဲ့ပြည်သက်ကိုတွေ့တော့သူပြခံစားချက်တွေဘယ်လိုရှိနေမလဲ စိတ်ထဲမှာတကယ်ဟို ဒီနေရာခံစားရတယ်နော် စိတ်ထဲမှာတကယ်ကိုလေအော်တကယ်အဲ့လောက်ထိတာမှဖြစ်လားဆိုတဲ့ခန်းစားချက်ကိုထပ်တူရတာပေါ့နော်ကိုရီပါအော်ကိုရီအဲ့လောက်ထိတာချစ်တာလားဆိုပြီးတော့ကိုရီပါသူလည်းထပ်တူခန်းစားရတယ်ပြီးတော့ကျေးဇူးလည်းအရင်တင်တယ်ပြီးတော့ဝမ်းလည်းအရင်ဝမ်းသာတယ်အဲ့ခန်းစားချက်ကဟိုတိတ်ပြောပြတိတ်ပြောပြလို့မရဘူးပေါ့ဟုတ်ပြောရနည်းနည်းခက်တယ်ဟုတ်တယ်ဟုတ်ကဲ့ပါဒီနေ့ကလည်းဒါစပီးတို့နှစ်ဦးရောပြီးတော့ဒါကိုစိုးကြီးရောဒါကေကေတိုင်းမွန်ပွဲမှာပေါ့နော်ပရိသတ်တွေအားလုံးလည်းပျော်ပျော်ရွှင်ရွှင်လေးစုံတွေ့ရတာလည်းတကယ်ဝမ်းသာပါတယ်ပျော်လဲပျော်ရပါတယ်ကေကေတိုင်းမွန်လည်းချက်မကအောင်မြင်ခြင်းများစွာထက်စစ်ရရှိပါစေလို့စပီးရစတောင်းပေးပါရရှင် ဟုတ်ကဲ့ပါတကယ်တိုင်းမိုးဂျမ်စန်ထရိုတွေပေါ့နော်အများတဲ့တိုးတက်အောင်မြင်ပါစေမိသားစုအားလုံးလည်းအများတဲ့ကိုယ်စင်တော်ကျမ်းမာချမ်းသာကြပါစေလို့ကျွန်တော်ကဆုတောင်းပေးချင်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါခင်ဗျာနှစ်ပေါင်း30နဲ့အောင်မြင်ခဲ့တဲ့ KK Diamond Station နာဆိုင်အခုလိုမျိုးအောင်မြင်မှုတွေကိုအမြဲထိတ်ဆုံးမှာပိုင်ဆိုင်နေမှာဆိုလို့ကျွန်တော်တို့ရဆုတောင်းပေးပါရခင်ဗျာ